ဟုတ်ကဲ့ပါနောက်ထပ်ဆိုရင်တော့ပြည်တွင်းသတင်းအကြောင်းအရောင်းတင်ဆက်ပါမယ်။ဒါကတော့ရန်ကုန်မြို့ကခွင့်ပြုချက်မရှိတဲ့တရုတ်ဆေးခန်းတွေနဲ့တရုတ်ဆေးကုစရာတွေကိုအရေးယူဆောင်ရွက်သွားတော့မယ်ဆိုတဲ့အကြောင်းအရာတစ်ခုပါ။တရားဝင်လိုင်စင်ရှောက်ထားမှုမရှိဘဲနဲ့ရန်ကုန်မှာဖွင့်လှစ်ကုသနေတဲ့တရုတ်ဆေးခန်းတွေနဲ့ဆေးကုသစရာတွေကိုအရေးယူဆောင်ရွက်နေပြီဆိုပြီးတော့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကနေပြောကြားလိုက်တာဖြစ်ပါတယ်။ရန်ကုန်ကတရုတ်ဆေးခန်းတွေဟာပြည်ထောင်စုမြန်မာနိုင်ငံတော်ပေါကလိကကျန်းမာရေးဆိုင်ရာဥပဒေနဲ့အညီလိုင်စင်ရထားပြီးမှဖွင့်လှစ်ခြင်းနဲ့တရားဝင်ဆေးကုသမှုလိုင်စင်ရှိမရှိဒါတွေနဲ့ပတ်သက်ပြီးတော့ဗဘဲလမ်းမြို့နယ်အမှတ်ဖြစ်တဲ့ဦးတန်းနိုင်ဦးကနေတိုင်းလွှတ်တော်မှမေးမြန်းလိုက်တာဖြစ်ပါတယ်။ဒီဆေးခန်းတွေဟာတရားဝင်လိုင်စင်ရယူထားတာမရှိလို့ကိုအင်ကအစိပ်ပိုင်းနေထုတ်ယူရောင်းချခံရတာတွေဖြစ်ပေါ်လာနိုင်တယ်လို့အခုလိုမျိုးမေးမြန်းလိုက်တာလည်းဖြစ်ပါတယ်။ဆက်လက်ပြီးတော့လည်းဗဘဲရန်မြို့နယ်တိုင်းလွှတ်တော်ကိုယ်စားလှယ်ရဲ့မေးမြန်းမှုတွေအကြောင်းတင်ဆက်လိုက်ပါရစေ။လူနာကအကြီးကြီးပေါင်းယောဂဖြစ်ဖို့လို့သူကမြန်မာဆရာဝန်နဲ့ပြသဘူးတဲ့အခါမှာဒီကြော်ညာကောင်းမှုကဒီဆေးခန်းမှာလာပြတာ။အဲ့တော့အဓိကပြောချင်တာကတော့ဒီဆရာဝန်ဟာတရုတ်တိုင်းဆေးဆရာဝန်ဟာဘာလက်မှတ်မှလည်းမရှိဘူး၊ဘာထောက်ထားမှလည်းမရှိဘူးလို့သိရပါလေ။အဓိကပြောချင်တာကဆေးရက်30ဆာတောက်ရမယ်လို့ပြောပါတယ်။ပြီးတော့ပခုံးတစ်ဖက်ကိုဆေးထိုးရမယ်လို့လည်းပြောပါတယ်။ဘာမှတည်းစရာစစ်ဆေးထားတာလည်းမရှိဘဲနဲ့တောက်မယ်ဆေးဖို့က၄တောင်းကြမယ်လို့ပြောပါတယ်။လူနာထင်တာကဆေး3ရက်30စာကို၄တောင်းလို့ထင်တာပါ။ဒါနဲ့သူက15ရက်စာပဲယူမယ်ဆိုပြီးတော့ပြောတဲ့အခါမှာပတ်စံရင်ရှင်းရမယ်ပြောပြီးတော့ကောင်တာမှာရှင်းတဲ့အခါမှာဖုံးချာမှာ6တင်းတိတိတောင်းဆိုထားတာကိုပြောရပါတယ်။အခုလိုမျိုးဒီလွှတ်တော်ကိုယ်စားလှယ်ရဲ့မေးမြန်းမှုနဲ့ပတ်သက်ပြီးတော့ရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့ရဲ့ကိုစားလူမှုရေးဝန်ကြီးဦးနိုင်ငံလင်းပေါ့နော်။တွေ့ရပြန်လည်ဖြစ်ကြမှုတွေထဲမှာတော့ဒီတရုတ်ဆေးခန်းနေနဲ့ပတ်သက်ပြီးတော့လက်ရှိအချိန်ထိလိုင်စင်လျှောက်ထားမှုတွေမရှိသေးသလိုလိုင်စင်ချထားပေးတာတွေလည်းပဲမရှိသေးဘူးဆိုပြီးတော့ပြောဆိုသွားခဲ့ပါတယ်။ဒါကြောင့်ဒီဆေးခန်းတွေကိုဆိုရင်တော့စစ်ဆေးအေးအေးယူဆောင်ရွက်သွားမှာဖြစ်ပြီးတော့လက်ရှိမှာဆိုရင်လည်းပဲတရုတ်ဆေးခန်းနှစ်ခုကိုလည်းစစ်ဆေးနေတယ်ဆိုပြီးတော့ဝန်ကြီးကပြောဆိုသွားခဲ့ပါတယ်။ဆက်လက်ပြီးတော့လည်းပဲရုံတိုင်းဒေသကြီးအစိုးရဖွဲ့ရပေါ့နော်လူမှုရေးဝန်ကြီးဖြစ်တဲ့ဦးနိုင်ငံလင်းရဲ့ပြောဆိုမှုတွေကိုဆက်လက်တင်ဆက်ပေးလိုက်ရပါတယ်ခင်ဗျာ။လျှောက်ထားခြင်းမရှိသလိုလိုင်စင်ချထားခြင်းလည်းမရှိပါကြောင်းနှင့်၎င်းစည်းကမ်းများအားသက်ဆိုင်ရာမျိုးနှင့်ပုဂ္ဂလိကကျန်းမာရေးကြီးကြပ်ကော်မတီနှင့်တိုင်းဒေသကြီးပုဂ္ဂလိကကျန်းမာရေးကြီးကြပ်ကော်မတီတို့မှစစ်ဆေးအရေးယူသွားဖြစ်ကြောင်းလေးစားစွာဖြေကြားပါတယ်။ထို့ပြင်ကျွန်တော်အတူတူဖြေကြားခြင်းလည်းရှိပါတယ်။အဲ့ဒါကတော့ကျွန်တော်ကိုယ်တိုင်တရုတ်စည်းကမ်းနဲ့ပတ်သက်နှစ်ခုစီစစ်ပြီးဖြစ်ပါတယ်။ဒါပေမဲ့တပြေးညီညီမတို့ကကျွန်တော်တို့ရေးယူဆောင်ရွက်ဖို့ရဆက်လက်ပြီးတော့ကျွန်တော်တို့စုံစမ်းစစ်ဖြစ်ပါတယ်။ဒါကိုအားလုံးစုံပြီဆိုတာနဲ့တပည့်ကြီးကျွန်တော်ရေးယူဆောင်ရွက်မှာဖြစ်ပါတယ်။အားလုံးကျေးဇူးတင်ပါတယ်။ဟုတ်ကဲ့ပါဒီမှာဆိုရင်လည်းပုဂ္ဂလိကအစည်းအကမ်းတွေနဲ့အစည်းကုသဆရာတွေအတော်နိုင်ငံသားရောနိုင်ငံသားတွေအားလုံးကိုဥပဒေနည်းဥပဒေနဲ့စည်းကမ်းသတ်မှတ်ချက်တွေနဲ့အညီအစဉ်အဆက်ကိုပဲစီစစ်ခွင့်ပြုပေးနေတာဖြစ်ပြီးတော့ပြစ်မှုဖောက်ပြက်ကျူးလွန်ခဲ့မယ်ဆိုရင်တော့လုပ်ငန်းပိတ်သိမ်းခံရမယ့်အပြင်အနည်းဆုံးထောင်ဒဏ်6လကနေအမြင့်ဆုံး3နှစ်အထိကိုပဲထောင်ဒဏ်ရောငွေဒဏ်ရောနှစ်ရစလုံးကိုချမှတ်ခြင်းခံရနိုင်တယ်လို့လည်းသိရပါတယ်ဟုတ်ကဲ့ပါဒါကတော့ဒီရန်ကုန်ကခွင့်ပြုချက်မဲ့ပေါ့နော်တရုတ်ဆေးခန်းနဲ့တရုတ်ဆေးကုစရာတွေသူတို့တွေကိုဒါအေးအေးယူမှုတွေဒါဆောင်ရွက်တော့မယ်ဆိုတဲ့သတင်းအကြောင်းအရာပေါ့ဒါနဲ့ပတ်သက်ပြီးတင်ဆက်ပေးခဲ့တာပေါ့ဒီလိုမျိုးတွေလှုပ်ဆောင်မှုတွေကလည်းပဲဒါတကယ့်ကိုပဲလိုအပ်တယ်ပေါ့နော်အကြောင်းအရာကြောင့်ထိခိုက်နစ်နာမှုတွေဖြစ်ခဲ့မယ်ဆိုလို့ရှိရင်ဒါပြည်သူတွေနစ်နာမယ်ကြောက်မယ်ဆိုရင်လည်းနိုင်ငံတော်တော်လည်းပဲဒါနစ်နာမှုတွေရှိမယ်ဆိုတဲ့အခါကျတော့ဒီအရင်နဲ့ပတ်သက်ပြီးတကယ့်ကိုပဲထိရောက်စွာလှုပ်ဆောင်မှုတွေလည်းပဲလိုအပ်တယ်ပေါ့နော်ဒီမှာလှုပ်တဲ့ဟာကလည်းပဲဒီခွင့်ပြုချက်မဲ့ဆိုတဲ့အခါကျတော့ဖြစ်လာလို့ရှိရင်ပြဿနာတွေကလည်းပဲဒါရှင်းမှုတွေလည်းအများကြီးဖြစ်လာနိုင်တယ်ပေါ့နော်ဟုတ်တယ်ကိုဟုတ်ကဲ့ပါ